ချိန်များရဲ့မမေ့နိုင်ဘူးချစ်ခင်ကြတဲ့ငယ်ချင်းတွေနှုတ်ဆက်ချိန်လေးတစ်ပြေးပြေးနေလာပြီနောက်ကိုယ်ကကြောင်းတော်ရဲ့ရင်ဝင်ထဲမှာမြင့်မြတ်ဆုံးဘုံမရှိတဲ့စိတ်ထားရဲ့ချမ်းမရနိုင်လေလမ်းစမီနေတာချင်းချင်းမဝေးရမလဲတီးရနေသူမစရာတွေကမေကဖြူစင်သွားရင်ဒီကလေးအပေါင်းတဲ့တွေသူသူပညာသင်ချာရမှန်းမိလေကြောင်းကိုတည်တဲ့တော့မေးလိုက်မယ်မထင်ဘူThank you.